ကျေးဇူးအားပေးနေကြတဲ့ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်။ The First Story YouTube Channel ကနေပြီးတော့ပရိသတ်တွေအားလုံးကိုပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီနေ့မှာတော့ဆရာကြီးမင်းသိန်ခရေးသားထားတဲ့မမကြီးနဲ့အကြံသမားနှစ်ဦးဆိုတဲ့ဇာတ်လမ်းလေးကိုနားဆင်သွားမှာဖြစ်ပါရစေ။ဇာတ်လမ်းမစသေးခင်မှာတော့အရင်ဆုံးကျွန်တော်ရဲ့ Perfect Story YouTube Channel လေးကို Subscribe နဲ့ Notification ခေါင်းလောင်းလေးနှိပ်သွားပေးဖို့အတွက်တောင်းဆိုကြရစေ။ကျေးဇူးများကြီးတင်ပါတယ်ရှင့်။ဒါဆိုရင်တော့မမကြီးနဲ့အကြံသမားနှစ်ဦးဆိုတဲ့ဇာတ်လမ်းလေးကိုအခုပဲစတင်မတော့မယ်ရှင်။တနေ့တော့အခါမှာမမကြီးဆိုတဲ့မိမချောတူကလွန်စွာမှအချုပ်လုပ်ကောင်းပြီးလွန်စွာမှလည်းဆက်ဆက်ရေးကောင်းလာတဲ့ NDA ဆိုတဲ့အတော်ကြီးတယောက်ရဲ့အချုပ်ဆိုင်ကိုရောက်ရှိလာပါရင်၎င်းရောက်ရှိလာတဲ့အခါမှာတော့အချုပ်ကျွဲကျင်တဲ့အတော်ကြီးကနယံကိုခေါင်းနဲ့မှီရင်ပယုတ်စီပလင်းလေးကိုရှူပြီးတော့နေပါရင်မမကြီးကို NDA ကိုမြင်လင်မြင်ကျင်းပါပဲ။ NDAကျမအင်ချီအပ်ချင်တယ်အမြန်ရမလားမေးလိုက်ပါရဲ့အမြန်တော့ဘယ်ရမလဲသမီးရဲ့အန်တီလည်းကောင်းကောင်းနေမကောင်းအတော်ကြီးကပြန်ပြီးတော့ပြောတယ်မမကြီးဆိုတဲ့မိမချော်လေးကအန်တီအေးကိုကြည့်ရတာတမျိုးကြီးပဲဘာဖြစ်လို့လဲညာအန်တီအေးတို့လင်မယားစကားများပြီးတော့တက်ကြပုတ်ကြတယ်လीပြီးတော့ကွာမယ်ရှင်းမယ်လှုပ်ကြတာပေါ့အန်တီအေးယောက်ျားကြီးကိုကျမကောင်းကောင်းသိပါရဲ့တလောက်နာမည်ကြီးရဲ့ဖေတင်စရာကြီးမသိပဲနေမပလားရှင်ဒီစရာကြီးကသဘောကောင်းပါလေကျမသူ့စီမှာဖေတင်နဲ့ခါသုံးကသွားမေးဘူးတယ်ပြီးတော့အမြဲတမ်းတရားထိုင်နေတဲ့တရားသမားကြီးမလားအဲ့ဒါကြောင့်ခက်တာပေါ့သမီးရဲ့ခဏညက်တာတော့လူမသိဘူးအေးမိအေးအော်တာပဲလူကြားတာသူကလေသမီးပြောသလိုသူတော်ကောင်းကြီးပါပဲလူတကာအပေါ်မှာကောင်းပါရဲ့အန်တီတယောက်တည်းအပေါ်ပဲမကောင်းတာပါအန်ဒီနဲ့သူနဲ့ကငငယ်လေးကလေးကအိမ်အောင်ကြခဲ့ကြတာသူက session နဲ့အန်ဒီက16နဲ့လိုက်ပြေးကြတာကွတနှစ်လောက်ပဲပေါင်းရပါတယ်ကွအန်ဒီမိဘတွေကအတင်းခွဲလို့ကွဲသွားကြရတယ်အဲဒီမှာသူလည်းပဲသူ့ဘဝကိုသူတန်ဖိုးမထားတော့ဘဲနဲ့လုံမီလို့ရရီရှောက်ပြီးတော့လှုပ်တော့တာပဲတာယာဝတီသဘုံနေထတော့လဲအဲ့ဒီအထဲကိုပါသွားတယ်နောက်တော့အစိုးရဘက်ကဖမ်းမိပြီးတော့ထောင်6နဲ့ချလိုက်တယ်ထောင်ကထွက်လာတော့လေအလုတ်အမျိုးမျိုးလောက်ကင်စားတော့ရင်လည်းအဲ့ဒီဘေးဒင်တို့လက္ခဏာတို့ဆိုတဲ့ပညာတွေကိုလေ့လာလိုက်စားခဲ့တာအခုလိုလူသိများတဲ့ဆရာကြီးတစုဖြစ်တဲ့အထိပါပဲသမီးရဲ့အန်တီနဲ့ क्वे သွားလိုက်တာအနည်း20ကျော်ပါတယ်သူအသက်40ကျော်အန်တီအသက်40အရောက်မှာပြန်ပြီးတော့လက်ထက်ယူကြရဲ့လေဒါတွေပြောရတာနားရှက်စရာပါကွယ်သမီးသိအောင်သာပြောပြရတာအန်တီတို့ဇလန်ကလည်းခက်ဆန်းဆန်းပါလားShakespeare ပြဿတွေရဲ့မှာတော့မင်းသမီးနဲ့မင်းသား क्वे တယ်ဆိုရင်3နှစ်လောက်ပဲ क्वे ကြတာကဘာကျော်ရာမဇလန်းမှာတောင်မှရာမမင်းသားနဲ့တီရာဒေဝီ क्वे တာတောင်9နှစ်ပဲကြာတယ်အန်တီတို့ကအနည်း20ကျော် क्वे ပြီးတော့ပြန်ပေါင်းတယ်ဆိုတော့တော်တော်လေးတော့စမ်းသားပဲအန်တီယောက်ျားကြီးကအတော့ကိုအဆွဲလန်းကြီးရဲ့လူကြီးပဲနော်ဟုတ်ပါပါဒီဆရာကြီးကိုကြည့်ရတာနှက်ခမ်းမွေးရလဲကာကာမျက်လုံးအကြည့်ရလဲစူရရဲ့နဲ့သူမှန်နေတဲ့လောက်ဝဲမဲ့လူစားမျိုးကြီးပါမမကြီးဆိုတဲ့မိမချော်လေးကပြောလိုက်တယ်အဲ့ဒီအခါအန်ဒီအေးဆိုတဲ့အချုပ်တဲ့အတော်ကြီးကအန်ဒီဒီစကားတွေပြောရမှာရှက်လဲရှက်ပါတယ်ကွယ်ကလီကလာလဲနိုင်ပါတယ်ဒါပေမဲ့ငါတို့မိမကြီးရဲ့တဘာဝကိုပြောရအောင်မဲ့ဟဲ့အသက်ကြီးမှသူ့ကိုပြန်ယူတာငယ်ရပေါင်းအနှစ်တသောင်းမမေကောင်းဆိုတဲ့စကားအတိုင်းအန်ဒီကသူ့ကိုမျက်နှိုးလို့လေးစားလို့ပြန်ယူတာကွယ်ဒါပေမဲ့ကိုယ်တော်ချောကအန်တီရဲ့မြေတားနဲ့စည်တနာကိုတန်ဖိုးမထောင်းသူ့မှာစုမိဆောင်မိရှိလာမှသူ့ကိုလာပြီးတော့ယူတယ်လို့အန်တီကိုအထင်သေးတာကွအဲ့ဒီမှာအန်တီကိုငငယ်တုန်းကနာထားတဲ့အနာဟောင်းနဲ့ပေါင်းပြီးတော့နှိပ်စက်တာ6နှစ်ရှိပါပြီမမကြီးရဲ့အခုတခါတော့အနာဆုံးပဲဒါကြောင့်သူ့ကိုတော့ဆက်လန်ပါပဲပေါင်းလဲမပေါင်းတော့ပါဘူးပြောရင်းနဲ့အဲ့ဒီအတော်ကြီးကမျက်ရည်တွေတွေတွေစီးကြလာတော့တယ်အဲ့ဒီအခါမမကြီးကဒီလိုလောက်တာတော့အန်တီယောက်ျားဆရာကြီးကလွန်တာပေါ့ငငယ်တော့ဖြစ်ခဲ့တဲ့အမျိုးကိုအသက်အရွယ်ကြီးမှလက်စားကြည့်တာဒါကတသက်အနိုင်ကျင့်တာပဲအန်တီငုတ်ခံပေမဲ့ကျွန်တော်တော့မခံနိုင်ဘူးအဲ့ဒီဆရာကြီးနဲ့တွားတွေ့မယ်အန်တီပြောတဲ့အတိုင်းဟုတ်ရင်တော့ဒီလူကြီးကိုချမ်းသာမပေးနိုင်ဘူးအန်တီကိုစားသမီးတို့သင်ငန်းစာပေးလိုက်မယ်ဟုတ်ပါတယ်သမီးရဲ့အန်တီကဘာဖြစ်လို့ကို့အရှက်ကိုခွဲရမှာရောဒါပေမဲ့သူ့ကိုတော့သင်ငန်းစာတွားပြီးတော့မပေးပါနဲ့ကွယ်ဒီလူကြီးကဘာမဆိုသူပဲမှန်တယ်လို့ထင်တဲ့လူကြီးတကယ့်ကိုခွာစာကြီးပါပဲပြောလဲစားနဲ့ပြောရအောင်ပဲသမီးကြီးအန်တီတို့အသက်ကြီးမှပြန်ပြီးတော့ပေါင်းကြတာ6နှစ်တင်တင်ပြည့်ပါပြီသ
ူလို့စားအောင်လဲတပြားမှမစားဘူးပါဘူးအန်တီလည်းကို့ဝင်ဝင်နဲ့ကို့ပဲမလားသူရှာလို့ရသမျှအားလုံးတငယ်ချင်းတွေကိုကျွေးလာကျွေးရဲ့တပည့်တွေကိုကျွေးလာကျွေးရဲ့မလီရသမျှအကုန်သွားပြီတာပဲဘသူ့ကိုမဆိုတရားတရားတော့ရှိတယ်အန်တီကလွဲရင်ပေါ့လေအန်တီကိုများဆိုရင်ပက်ဆန်လေးနှစ်ပြားပေးဖို့တောင်မှလက်တုံနေတယ်အန်တီနေမကောင်းပြီးတိမ်မလို့ဖြစ်နေရတောင်တိပေါ်မရအောင်အဲ့ဒီလောက်စိန်ကားရက်ဆက်တဲ့လူကြီးပါကွယ်တင်းဟိုတော့ဒီတခါတော်ပါပြီအန်တီပြောတဲ့အတိုင်းဆိုရင်ဒီဆရာကြီးကတော်တော်ကိုလွန်တာပဲသမီးသူနဲ့တွားတွေ့မယ်ဘာပဲဖြစ်ဖြစ်လေဒီလိုမတရားလုပ်တာတော့သမီးစိတ်ထဲမှာမခံကျင်တယ်လို့ပဲကဲပါအန်တီရေနေကောင်းအောင်နေပါသမီးတွားမယ်ပြောပြီးမမကြီးကအဲ့ဒီစက်ချုပ်တဲ့အတော်ကြီးရဲ့ယောက်ျားဘေးတင်ဟောရာကိုထွက်လာခဲ့ရင်မမကြီးကအဲ့ဒီဆရာကြီးရဲ့ဘေးရင်ဟောရာအခန်းအတွင်းကိုမျက်နှာကိုတင်းတင်းထားပြီးဝင်သွားပြီးတော့အဲ့ဒီဆရာကြီးရဲ့မျက်နှာချင်းဆိုင်နေရာမှာဝင်ပြီးတော့ထိုင်လိုက်တယ်။အဲ့ဒီနောက်မှာဆရာကြီးကိုအကဲခတ်လိုက်တယ်။ဆရာကြီးကရှက်ဖြူအင်းကြီးပလေကက်လုံးကြီးအဖြူကိုဝတ်ဆင်ထားတယ်။၎င်းရဲ့အနီးမှာတော့ငယ်စဉ်ကရိုက်ကူးထားတဲ့ဓာတ်ပုံအဟောင်းလေးတစ်ပုံကိုချိန်ထားတာတွေ့ရတယ်။အဲ့ဒီဓာတ်ပုံကိုကြည့်ခြင်းအပြင်ယောက်ျားပိသားသောဥပဒိယုတ်ကောင်းသောအဲ့ဒီဆရာကြီးရဲ့လူငယ်ဘဝအဖြစ်အပျက်တွေကိုမှန်းဆနိုင်တယ်။အဲ့ဒီနောက်မမကြီးကဆရာကြီးငငယ်ကအတော့ကိုကြည့်ကောင်းတဲ့ယောက်ျားတစ်ယောက်ပဲ။စကားဆားလိုက်တယ်။လူကြည့်ကောင်းတာရေးမကြည့်ပါဘူး။စိတ်ထားကောင်းဖို့ပို့ပြီးတော့ရေးကြည့်လိုက်မယ်ထင်တယ်။ဆရာကြီးကပြောလိုက်တဲ့အခါမမကြီးကစိတ်ထားကောင်းတဲ့လူများကိုမိန်းမကိုကိုမကြခဏရိုင်းနဲ့နှိပ်စက်ရတဲ့လူများကြားဘူးပါသလားရှင်။အဲ့လိုပြောလိုက်တဲ့အခါဆရာကြီးကတဟားဟားရည်ရင်နဲ့မိန်းကလေးကျုပ်မိန်းမကြီးရဲ့စက်ချုပ်ဆိုင်ကနေလာခဲ့တယ်ထင်တယ်ကျုပ်မိန်းမကြီးကိုကျုပ်မကြခဏရိုက်တာပေါ့ဗျာအဲ့ဒါကိုကျုပ်မိန်းမကြီးကသဘောမပေါက်ဘူးလူတွေမှာစိတ်တဘာဝအမျိုးမျိုးရှိတယ်မိန်းကလေးအယံမူလို့ပင်ကိုစိတ်ပေါ်လာတဲ့အခါမျိုးမှာအကဲခတ်ကြည့်ပါလားတချို့ကမိုးရင်တချင်းဆိုတယ်တချို့ကကတယ်တချို့ကတောင်စင်ရေမရရေလျှောက်ပြီးတော့ပြောတယ်။တချို့ကတောင်စင်ရေမရရေလျှောက်ပြီးတော့ပြောတယ်။တချို့ကဆဲဆိုတယ်။တချို့ကအနားမှာရှိတဲ့ဖန်ခွက်တီပလင်းတွေကိုရိုက်ခွဲတယ်။တချို့ကအနားမှာရှိတဲ့လူကိုရန်ရှာပြီးတော့ရိုက်လာနှက်လာလုပ်တယ်။ဒါပေမဲ့သူတို့အားလုံးကမူးနေတာကိုကိုကြိုက်တဲ့နီးနဲ့တရုတ်ဖော်နေကြတာပဲမလား။အဲ့ဒီလိုပဲမိန်းကလေးအိမ်တော်ချစ်ချင်းတရားမှာတချို့ကမိန်းမကိုချစ်တဲ့အတွက်လက်ဝတ်လက်စားတွေဝယ်ပေးတယ်။တချို့ကအဝတ်အထည်တွေဝယ်ပေးတယ်။တချို့ကလိုက်ချင်မှန်းမသိမလိုက်ချင်မှန်းမသိအနေနဲ့အရရက်ကိုခေါ်သွားတယ်။တချို့ကဆဲတယ်။တချို့ကအပြစ်ရှာပြီးတော့ရိုက်တယ်။သူတို့ကအိမ်တော်ရဲ့မြစ်တာကိုသူတို့နီးသူတို့ဟန်နဲ့တရုတ်ဖော်နေကြတာပဲမလား။ကျုံနောက်ဆုံးလူအမျိုးစားတွေမှာပါတယ်မိကလေး။အဲ့ဒါကိုရိုင်းဆိုင်တဲ့သဘာဝရှိတယ်လို့တော့ဆိုနိုင်တယ်။ရုပ်မှာကောက်ကျက်တယ်လို့တော့မဆိုနိုင်ဘူး။စိတ်သဘာဝကိုမိကလေးရဲ့ဆရာကြီးကအဲ့ဒီလိုရှင်းပြတယ်။အဲ့ဒီအခါမှာမမကြီးကအဲ့ဒီလိုရိုင်းဆိုင်တဲ့တဘာဝရှိတဲ့လူမျိုးနဲ့အိမ်အောင်ကြတဲ့မိန်းမကတော့ကန်ဆိုးတာပေါ့နော်။ဒီလိုမိန်းကလေးရဲ့အိမ်အောင်အပြစ်ခုနှစ်ပါးဆိုတာရှိတယ်။အိမ်အောင်မမြဲခြင်း၊မြဲတော်လဲစီးပွားမဖြစ်ခြင်း၊စီးပွားဖြစ်တော်လဲတာကောင်တမီကောင်မရခြင်း၊တာကောင်တမီကောင်ရတော်လဲအကြောင်းအမျိုးမျိုးကြောင့်မဲတရွာမောင်တမျိုးနေရခြင်းအဲ့လိုမနေရရင်လည်းပဲတကြက်ကြက်စကားများရံဖြစ်နေခြင်းအဲ့လိုတကြက်ကြက်ဖြစ်မနေရင်လည်းပဲလင်မယားနှစ်ဦးမှာနှစ်ဦးစလုံးဖြစ်စီတဦးဦးမှာဖြစ်စီယောဂါဆိုးဆွဲကက်နေခြင်းအဲ့လိုမဆွဲကက်ဘူးဆိုရင်လည်းတဦးကဖောက်ပြန်ခြင်းဆိုတဲ့အပြစ်ခုနှစ်ပါးရလို့ရှိရဲကျုပ်တို့လင်မယားနှစ်ယောက်မှာအဲ့ဒီအပြစ်ခုနှစ်ပါးမရှိရပါလားဗျာတခါမှတကြက်ကြက်ရံဖြစ်တယ်လို့မရှိဘူးအသက်ကြီးလာလေတန်ရုံးစင်ပိုလာလေပေါ့မိန်းကလေးရဲ့အဲ့ဒီတန်ရုံးစင်တွေကိုကျုပ်ကရိုက်နှက်ခြင်းနဲ့တရုတ်ဖော်လေးရှိရဲ။အဲ့ဒါကိုမားတယ်လို့တော့ဆိုနိုင်တယ်။မိုက်တယ်လို့တော့မပြောသင့်ဘူးကွ။ဒီမှာမင်းကလေးကျုပ်တို့လည်းမရကြမှာစိတ်ညစ်မခံနဲ့။အတော်လေးကြာတော့ကျုပ်မိန်းမကြီးကကျုပ်ရဲ့ရိုက်နှက်ထူထောင်ခြင်းကိုလွမ်းစွသတိရလာမှာပါ။အဲ့ဒီအခါမှာကျုပ်ကလည်းရိုက်စရာရှိတာပြန်ရိုက်။ကျုပ်မိန်းမကြီးကလည်းစိတ်ကောက်စရာရှိတာပြန်ကောက်နဲ့ပဲ။လေးလက်တဲ့တက်ကြီးရွယ်အိုးရဲ့အိမ်တော်ကြီးဘဝကိုတရုတ်ဖော်ကြတာပါမိန်းကလေးကိုကို့တူမအရင်လိုသဘောထားပြီးတော့ပြောလိုက်အောင်ပဲညာများရိုက်တဲ့ယောက်ျားမျိုးမှချစ်စရာရှိရင်လေလေးလေးနက်နက်ချစ်တတ်တယ်ကွနော်ပြော
ပြောလိုက်တယ်မမကြီးလည်းအဲ့ဒီဆရာကြီးရဲ့စိတ်တဘောသားကိုကောင်းစွာနားလည်သွားပြီဖြစ်တာကြောင့်နှုတ်ဆက်ပြီးတော့ပြန်သွားတယ်အဲ့ဒီနောက်ဆရာကြီးရဲ့မိမဆက်ဆိုင်ဝင်ပြီးတော့အန်တီရေဆရာကြီးကလူကောင်းကြီးပါရှင်ရှိုးလိုက်တာလည်းလွန်ရောပြီးတော့အန်တီကိုလည်းမင်းမြန်လို့ရှိပါလေ ဒီလိုပြောလိုက်တဲ့အခါစချုပ်ဆိုင်ပိုင်ရှင် သူတို့အလက်မှာခိုးပြီးတော့ထွက်လာတာကျမလည်းဘသူ့ကိုအကူအညီတောင်းမှမသိတာနဲ့အန်တီအေးစီကိုပဲပြေးလာတာပဲမြမရဆိုတဲ့မိန်ကလေးကထိတ်ထိတ်ပြပြနဲ့ပြောတယ်ညီပြောတာငါဖြစ်တစ်ခုမှနားမလဲဘူးငါကဘာကိုကူညီပေးရမှာလဲရှင်းရှင်းပြောစမ်းပါမြမရဲ့ဒီလိုအန်တီရဲ့ကျမမိတွေကြီးနဲ့ကျမနဲ့စကားများပြီးတော့အိမ်ဘဝဆင်းလာတာအန်တီသိရဲ့နော်အေးအဲ့ဒါတော့ကြားလိုက်တာပဲအိမ်ဘဝလည်းဆင်းလာရော မိတွေကြီးကိုမခံချင်တာနဲ့ကျမလည်းအလုပ်လိုက်ရှာလိုက်တာဆိုတာမပြောပါနဲ့တော့နောက်ဆုံးမှာတော့အလုပ်ရရပေါ့အန်တီအေးရေအလုပ်ကတော့လက်ရည်တူစီးရင်မှအလုပ်ပါပဲစားပြီးတောက်ပြီးတလ300ရပေးရေဆိုတော့ကျမအတွက်မစိုးဘူးအန်တီရေဘယ်ရောက်မှလောက်ရတာလဲဟဲ့ရုံးမဟုတ်ဘူးအန်တီအိမ်မှာတင်ငန်းကျွန်းဘူတာနဲ့တိတ်မဝေးတဲ့နေရာခြံဝင်းကျိန်နဲ့နှစ်ထက်အိမ်မိမှလှုပ်လှုပ်ရတာကျမအလုပ်ရှင်ကတ
ဒီမနက်ရောက်နမယမအောင်ရင်နဲ့မအောင်တင်းနဲ့အလောက်ကလည်းမမေရတော့မဟုတ်ဘူးသူတို့လင်မယာဆောင်တဲ့နှစ်တွဲအပန်းဖြီးအပြင်းဖြီးထိုင်ပြီးတော့ပြောတဲ့စကားကိုလက်ရည်တုံနဲ့လိုက်ပြီးတော့ရေးခိုင်းလဲလိုက်ရေးရတယ်ပြီးတော့ကျမကိုဖက်ခိုင်းပြီးသူတို့လင်မယာတွေတဝဝနဲ့ထိုင်ပြီးတော့ရှီတော့တာပဲအဲ့ဒီအခါအန်တီအေးကအချောင်ပတ်စံရနေရမြညီုံကဘာမှကူညီရမှာလဲအေးမဟုတ်သေးဘူးအန်တီရဲ့ လာပြီးနေကြရင်တော့ညနေဆောင်ကလေးကကျမကိုပလာထမင်းဝတ်ခိုင်းနေထိုင်မသိအင်းကြီးဝတ်ခိုင်းနေစပင်ကိုဖြန့်ချခိုင်းနေပြီးရင်စလိတ်တလိတ်တောက်ခိုင်းနေမတောက်ချင်ဘူးဆိုရင်လည်းအတင်းကျက်ကိုတောက်ခိုင်းနေကျမအဲ့ဒီစလိတ်တောက်ပြီးရင်ဘလို့ဖြစ်သွားမှမသိဘူးခေါင်းထဲမှာညှီစီစီမူးနောင်နောင်နဲ့မျက်စိတွေလည်းဝေလာတော့တာပဲအဲ့ဒီလိုဖြစ်တဲ့အခါမျိုးမှာခြံထဲကိုဆင်းပြီးတော့လမ်းလျှောက်ခိုင်
Ladazan Trebio, Jama Sao Baitarava, Jamane Melamagan, Bonagwe Biani Bio, Gola Pis Relua, Dirorave, Jama Tenaro, Eri Lemia Zondria, Mahoda the cool only below Tenave, Tabime, Palo Desraro, Jamale, Mapio Dabu. Through Palo Lopo, Ne Nebama Sainama Mata, Nintala Tonya Yaniabe, Ninilini Libo. เนี่ยโอเลตรัวซอซอกะกะมะลุจ๋าอูมะล่ะอะรี่หลูรอมะลุบ่าวอันติเยบ่ามันไม่ตีรอจม่าแลจောက်ลาราบ่อะแตอะเยยบ่าริชื่อจันแลชื่อมาบ่อันติเยอะรี่อะคามะเนี่ยเมียเปียวราโกอะนี้มาตะฉิงลงเยตั้วสวานาถองนี่แหละมะมาจียะดีมาญะมะอะรี่เอ็งมาเมียเปียวเรเลเมียซงด้วยน่ะด้วยเยเมียเอเปียนบะตู่ชื่อดีแลอืมตะระวันกะลาตะหยอกชื่อเยอะมาเยญีอะคู่ดีโอลาระ သူတို့ဘယ်လိုပြောပြီးတော့ထွက်လာတာလဲဒီလိုမမရဲ့ကျမလည်းအဲ့ဒီအင်ရောက်ကလေးကမတင်ကြတာနဲ့အရေးအကြောင်းဆိုလို့ရှိရင်ကိုဘက်ကအဖော်ရအောင်ဆိုပြီးတော့ဒရဝံကိုချစ်ဟန်ဆောင်ပြထားတယ်လीဒရဝံကကျမရဲ့အချစ်ကိုမျှော်လင့်ပြီးတော့အရေးအကြောင်းမှာကျမဘက်ကပါမဲ့လူပဲအခုသူတို့ဆောင်တွေ့ရပြန်သွားတော့ကျမလည်းဒရဝံကိုပြောပြီးတော့ဒီကိုကြပြခဲ့ရပြေးလာခဲ့ရတာသူတို့မရောက်ခင်ကျမအရင်ရောက်နေ
မသွားဘဲနဲ့အလုတ်ကတခါလေးထွက်လိုက်တာပေါ့တလ300တော့မမပေးပါမယ်ဒီလိုမဟုတ်သေးဘူးမမရဲ့ကျမကိုကိုလာဖေရရောကိုမြဖေရပါငါတို့ကအလုတ်ထွက်ခွင့်မပေးဘဲနင်အလုတ်ထွက်မယ်မကြံနဲ့နော်အတက်နဲ့ကိုအိုးစားကွဲသွားနိုင်တယ်ဘယ်ဟိုပဲပြပြနင်မလွတ်ဘူးမဲ့ဒါပေမဲ့ငါတို့ခိုင်းတဲ့အတိုင်းအလုတ်လို့လို့ငါတို့ကျေနေရင်တနေ့နေ့တစ်ချိန်ချိန်မှာနင်အတွက်ရင်းနှီးစားတောက်နိုင်အောင်လို့ငါတို့ပုံပြီးတော့ပေးလိုက်မယ်လို့ပြောဘူးတယ်အဲ့ဒီစကားကိုကြားတဲ့အခါမမကြီးကမခိုးမခန့်ပြုံးပြီးတော့စိုးစိုးကအထီတော့မမကနားထောင်ကောင်းတဲ့ဇလန်းလေးတစ်ပုဒ်ကိုနားထောင်နေကြတာပဲဒ
ဒါပေမဲ့မိန်းကလေးတစ်ယောက်ကိုယောက်ျားကြီးနှစ်ယောက်ကဒီလိုအကြက်ကင်ပြီးတော့ခိုင်းနေဆိုတော့အတော့မခံကျင်စရာကောင်းတာပဲဒီကိစ္စမမတာဝန်ထားလိုက်ညီမဘာမှမကြောက်နဲ့ကဲမမနဲ့လိုက်ခဲ့တော့ပြောပြီးမမကြီးကမြမကို၎င်းရဲ့ကားနဲ့တင်ပြီးတော့ခေါ်သွားတယ်ဘယ်ဟိုတော့မှလဲမမအဲ့ဒီအိမ်သားကိုပြန်ပို့လိုက်မယ်လေမမညာတိုင်းအိမ်နဲ့မလမ်းမကမ်းမှလာပြီးတော့စောင့်နေမယ်အရေးချောင်းရှိရယ်ဆိုရင်တော့အချက်ပြလိုက်ပေါ့မမလာခဲ့မယ်သူတို့ကယောက်ျားနှစ်ယောက်တောင်မြမပြောလိုက်တယ်အဲ့ဒီအခါမမကြီးက၎င်းရဲ့ပတ်စံရေးအတွင်းက6လုံးပြူတနက်အသေးကလေးတစ်လက်ကိုပြရင်းနဲ့ယောက်ျားကြီး6ယောက်ကိုလည်းဒါလေးရရပါတယ်ပြောမရဘူးဆိုရင်တော့ရင်ဝတ်ကိုချိန်ပြီးတော့ဖြုတ်ချလိုက်အောင်ပဲပြောပြီးပတ်စံအိတ်ကိုပြန်ပိတ်တာကားကိုဆက်လက်မောင်းလာတယ်တနင်္လာကိုအရောက်မှာတော့မမကြီးကပြုံးလိုက်တယ်အဲ့လိုပြုံးပြီးရနောက်မှာတော့အန်တီအေးယောက်ျားဘေးတင်ဆရာကြီးစီကိုခဏဝင်မယ်ကျမဘေးတင်ဝါဒနာမပါဘူးမမမြမကကြပြကြရပြန်ပြီးတော့ပြောလိုက်တယ်ဘေးတင်မေးမလို့မဟုတ်ပါဘူးကွယ်ဒီလူကြီးကလူထူးလူဆန်း तू ကတကယ်ဒုက္ခရောက်တဲ့လူကိုကူညီခြင်းနဲ့စိတ်ရှိမရှိသူ့ကိုစမ်းကြည့်ကြလို့ပါပြောပြီးတော့မမကြီးကဘေးတင်ဆရာကြီးရဲ့အလုတ်ခန်းစီကိုသွားပါလေတော့တယ်ဘေးတင်ဆရာကြီးရဲ့အလုတ်ခန်းစီကိုရောက်တဲ့အခါမှာတော့မမကြီးကမြမတွေးကြုံခဲ့ရတဲ့အဖြစ်အပျက်အလုံးစုံကိုအသေးစိတ်ပြောပြတယ်။ဆရာကြီးလည်းဂယုတစိုက်အနားထောင်နေတယ်။အဲလိုနားထောင်ပြီးရနောက်မှာတော့ဒီကိစ္စကျုပ်တို့လိုဘေးတင်ဆရာနဲ့သက်ဆိုင်တဲ့ကိစ္စမဟုတ်ဘူး။ပလေးပန်းနဲ့ပို့ပြီးတော့သက်ဆိုင်လိမ့်မယ်။ဘာပဲဖြစ်ဖြစ်စစောကဒူမာကြီးတို့ပြောတဲ့လှဖေနဲ့မြဖေဆိုတဲ့နှစ်ကောင်ကအရေးကြီးတဲ့ကိစ္စတစ်ခုခုကိုအချိန်ယူပြီးတော့အလုံးလုံးနေတဲ့သဘောတော်ရှိတယ်။သူတို့အလုံးအောင်မြင်သည်ဖြစ်စေမအောင်မြင်တော့ဘူးလို့အတေချာတိရတဲ့အခါမျိုးမှာဖြစ်စေမိန်းကလေးကိုအသက်အန္တရာယ်ပြုကြလိမ့်မယ်လို့တော့ကျုပ်စဉ်းစားမိရဲ့မြမကကျမကိုအသက်အန္တရာယ်ပြုမှာလားဆရာကြီးကအပြေမပေးပဲဆလိတ်ကိုမိညိပြီးတော့ရှိုက်ဖွာလိုက်တယ်ဒီမှာမိန်းကလေးအဲ့ဒီအိမ်သူအိမ်သားတွေကရတနာ၃ပါးကန်ဆိုင်တဲ့သူတွေဟုတ်ကြရဲ့လားအဲ့ဒါတခုပြောရအောင်မယ်ဆရာကြီးရဲ့အဲ့ဒီလင်မယားစုံတွေနဲ့တွဲစလုံးကဘာသာရေးကိုတော့အလွန်စိတ်ဝင်စားကြပါရဲ့။နောက်ပြီးတော့ဘာသာရေးမဟုတ်တဲ့ကိုးကွယ်မှုတွေလည်းယုံယုံကြည်ကြည်ရှိကြတယ်။ဘိုးတော်မဲတော်ကိုးကွယ်တာမျိုးတွေပေါ်ဆရာကြီးရဲ့။သူတို့ဖျားခန်းရောမင်းကလေးရောက်ဘူးလား။မရောက်ဘူးပါဘူး။ကျမကိုလည်းတက်ခွင့်မပေးဘူး။မဲတော်တွေဓာတ်နဲ့ကြွနေရင်တက်ချင်းမတူတဲ့လူတွေတက်ရင်မဖြစ်ဘူးဆိုပြီးတော့လုံးဝတက်ခွင့်မပြုခဲ့ပါဘူး။သူတို့ကိုးကွယ်တဲ့မဲတော်ဆိုတာရောတရားရရောစွာနဲ့လူရာတန်းတာရှိရဲ့လား။ရှိပါတယ်ဆရာကြီးရှိပါတယ်မနဲ့ဆိုရင်ထမင်းတွေတက်သီးတွေထောပတ်တွေမှတ်လိုင်းတွေအပြည့်စုံတဲ့ကိုပတ်တာပဲညဆိုရင်လည်းနွားနို့တွေငပြောသီးတွေလင်ပန်းကြီးငယ်နဲ့ထည့်ပြီးတော့ယူသွားတာသူတို့လေးယောက်လည်းလေးယောက်စလုံးတက်ပြီးတော့မဲတော်ကိုရှစ်ခိုးကြတယ်တစ်ခါတလေလည်းနှစ်ယောက်တည်းတွေတက်ပြီးတော့ရှစ်ခိုးကြတယ်အဲ့ဒီအခါမှာမမကြီးကအဖြစ်အပျက်ကိုကျမဖြစ်ကောင်းကောင်းကြီးသဘောပေါက်နေပြီစမ်းသက်ဖို့တစ်ချက်ပဲလိုတော့တယ်မိန်းကလေးအမမကြောက်ပါနဲ့ရရဲတင်းတင်းပြန်သွားပါ။ဟိုစုံတွဲနဲ့တွဲရဒီနေ့အဖို့အစိုးကြီးပြန်ရောက်ဖို့မရှိပါဘူး။ညနေမှပဲပြန်ရောက်ကြမှာပါ။တခုပဲမေးစရာရှိတယ်။ညီမကိုစောင်းတီးခိုင်းတာကလာပြင်းနေကြမှာပဲတီးခိုင်းတာလား။တခြားအချိန်နေပါသေးလား။လာပြင်းနေညရီမှာပဲတီးခိုင်းတာပါပဲ။ဒါပေမဲ့နှစ်ခါလောက်တော့ရှိလိမ့်မယ်ထင်တယ်။လာပြင်းနေမဟုတ်ပဲထိုင်မသိအင်ဂျီတွေဘာတွေဝစ်ပြီးတော့လာတာဆောင်မှာထိုင်ခိုင်းတာ။အဲ့ဒါကတော့လာပြင်းညာမဟုတ်ဘူးရှင့်။ဒီကနေ့သူတို့အပြင်သွားကြတယ်ဆိုတာဘာပစ္စည်းတွေပါသွားသေးလဲမဟုတ်မှလွဲရောတစ်တာအကြီးတစ်လုံးပါလိုက်မယ်ထင်တယ်အဲ့ဒီအခါမှာမြမကအစ်စ်ပါပဲမမရဲ့ကျမနောက်ဖေးဒရဝံအိမ်ဘက်စီကနေအိမ်မကြီးစီကိုပြန်လာတော့သူတို့ကတစ်တာကြီးတစ်လုံးကိုကားပေါ်တင်နစ်ပြီးပြီမမကြီးကစကားဆုံးတာနဲ့တပြိုင်နက်ပေးရင်ဆရာကြီးကဟဲ့မင်းကလေးမင်းတွေးပုံကမြန်လာပြီလားခွင်းဆက်ကိုမိနေရပဲဘာပဲဖြစ်ဖြစ်လေလိုအပ်ရင်ကျုပ်အကူအညီပေးပြရစေစွန့်စားပြီးတော့တိုက်ရခိုက်ရရရနဲ့ရတဲ့အလုပ်မျိုးတော့ကျုပ်ကျွမ်းကျင်ပါတယ်ပြီးတော့ဒုက္ခရောက်နေတဲ့မိန်းကလေးတစ်ယောက်ကိုလည်းကူညီဖို့ကျုပ်မှာဝတ္တရားရှိရလို့ယူဆပါတယ်ဘာပဲဖြစ်ဖြစ်ရှင်ကျမတော့အဲ့ဒီအိမ်ကိုဝင်ပြီးတော့ကြည့်ကျင်တယ်အဲ့လိုသွားပြီးတော့မကြည့်ခင်မှာကျမစိတ်ကူးထားတာလေးတစ်ခုရှိတယ်ဟိုလူစုတွေတည်သွားတဲ့တက်တာကြီးထဲမှာလူတစ်ယောက်ပါသွားမှသိကြတယ်အဲ့ဒီတော့အဲ့ဒီလူတယောက်ကိုသူတို့တနေရာကိုအကြောင်းတစ်ခုခုနဲ့ထုတ်သွားတာဖြစ်နိုင်တယ်။ဟော်ရီမြမကတော့အဲ့ဒီထုတ်သွားတဲ့လူအစားကိုဟန်ပြနေရတဲ့မိန်းကလေးပဲ။ဒါကြောင့်အဲ့ဒီတတားရဲ့ထည့်ပြီးတော့ထုတ်သွားတဲ့လူဆိုတာမိန်းကလေးတယောက်ဖြစ်မှသိကြရဲ။အဲ့ဒီမိန်းကလေးကလည်း
hori mian mian ne, go long go bao chen, a jen amount ya kisses in to lame. Aido Mamma jia, saka pioyen ne, she lighting. Every car, parents ya jia. Every tow doris or a make a leo, throw a tapia marom hobu. Tapia may make a leole, piagan emma, what tabby yaw, a sata de gang on juicy amalo. Every make a leo, tis only yoga sounding nibon yare. Every sounding nere do mien down low. เมียวอสาทูบิยอลูลงเปียไคนาเวเมนเปียวเรเมนคลีอ่ะไทม์เมนเองจีเนี่ยเวลาทําไมเนี่ยจะไปพาลาชะบิยอลาบีนี่ญามาซาวดีลิชื่อเลยสรุปลูกองเตียวดอห่อไหนบ่ไม่ใช่บ่กวยชินญินลีเนี่ยเวทนาคันซานี่อย่างเนี่ยดูเนี่ยตุบาเรเสียยะเปียไล่ได้อะคามะมาจีอ่ะดีอไตแม้ห่อมาบ่าตะโชเวทนาเชเมนคลีรีโหบดุอ่ะซาวจีมาแล ตัวเยชีสร้างจีเนี่ยลูกซึนซ้ายเอาเลยไม่ผิดไหนดีโลเยชีสร้างจีเนี่ยจะไม่รู้ไม่ได้ตายคู่พี่จริงๆเลยไหมไอ้รอจะต้องเรียกสร้างจีเนี่ยสุราเลยผิดไหนเนี่ยไอ้สร้างจีเนี่ยสุราลูกว่าเมื่อกี้เราที่เอ็งมาชินีเนี่ยไม่ใช่เราสุราแล้วสร้างจีเนี่ยลูกสามีเว็บใช่ไหมไอ้รอสร้างจีเนี่ยลูกว่าเมื่อกี้เราที่เอ็งมาชินีเนี่ยไม่ใช่เราสุราแต่เราสร้างจีเนี่ยยังน้องไม่ผิดไหน ดีไม่ก็เลยสิโอเช้าหลานนายเนี่ยจะช้าลุดยาวกูสองสายนี่ยาวไปพี่นายเนี่ยอะไรเอ็งเข้ามาไปเรียนสิยาอีอ่ะอะไรลูซอยเป็นลูซามิวพี่นายเดลเลยคลิมาเย่ลูว่าปงกวนนี่ลูมิวพี่นายเนี่ยปีรอไม่ก็เลยพอมาแต่ย้อนใจมาเรื่องลุดยาวพี่นายเนี่ยอะไรเจ้าบริษัทพี่นี่ไม่ก็เลยพากันส่วนดีไม่กูอัดจ้ะไอ้เวงกวนจ้าพี่เลยไม่ทันเนี่ยสองจีนี่ลูซูราโรบริษัทพี่จีโอลูชินี่เดลส่งดาวไปกับพี่เลยไม่ ได้ไปอดต่อว่าล่ะไม่เคลียร์ไม่พอเรื่องใจน่ะพี่แค่แต่ย้อนใจมาเรื่องพากันวันนี้จี้ยาเวลานั้นแต่ไม่เลี้ยงเสียวลากูล่ะไม่สุดเลยตัวเนี่ยไปเลยไปกับสาวนี่ไหมพากันวันนี้จี้ยาเจ้าโจทย์เจมิลูแต่ไม่เลี้ยงเสียวมาลาเวเนี่ยตุ่ยเสียแต่ไม่เลี้ยงปูไข่หน้าเวอะไรลูปูไล่ไปสุราวไปเลยไปส่งดาวไปกับไม่เจมิลูพอเรื่องไม่เคลียร์ต้องพิจารณาเวจ้าจ้าไม่เจมิลีพี่ลูว่าวุ้ยพี่นายเลยมาล่ะ เสียอีอาเปล่าเลยเด็กค่ะมามาจี้อ่ะวุ้ยพี่นายเอาซีมันเนี่ยสูงเกรงกว่าวุ้ยพี่เลยไม่ทันเนี่ยพี่นายเนี่ยเนี่ยเนี่ยสักการณ์เดี๋ยวเส้นกูเล่นตัวเลยไหมอะไรรอไอ้รอตัวเมย์ส่วนตัวเล่นเอาต้องพี่เลยไม่ทันเนี่ยจะมาเทียนจ้อยเนาะแต่ทางไปกันเนี่ยพี่เลยไม่ทันเอาไปโอเลี่ยมยังส่งเรียจะจ่ายอยู่แต่ทางไปกูตัวปูรับพี่นายเนี่ยอะไรเจ้าตั้งงูแกกูเล่นพี่เอาจังจ้าเลยเนาะกูยังเนี่ยยังไม่มาไป ทำไมแม่จะมาเหตุดาวเนี่ยโหวันนี้ตาพาเลือดตัวเราพันมีอะจะมาเหตุกิจกรรมมาไม่เข้าด่าพอรีนยามยาจะยาวแต่อะไรยังไม่ชิวส่วนปีดาวไปทำไมแม่เอเมจิโอรอจะเข้าตัวจีแล้วไหมลูกเอเดสเวนอ่ะเสียอยู่จังจ้าบ้าไหมมามาจีอ่ะยามยาวขอสั่งไปเอเมจิสิโอตัวลีรอเองเอเมจิสิโอยาวเด็กค่ะเอเมจิเอชเวนเอเดรียนวันไลเด้งไอ้ตัววันไลจานเนี่ยจะไปไหนจะเรื่องว่าง่ะ เมียพี่เขาลาวิลาโจขมียาวนุ่งสั้นมาลูสาวนี่อ่ะโฮเลเมียรีโอรอปะกูแกมาแพนทาลีเอ้ไอ้ลูแพนทาไหนเอาเลยโจไปตัดเรียนไปไล่ดาวะโจเนี่ยเมียราจูลูกขอบาร์เลยดีไอเดียซาบเลนเนี่ยมาเย่จะเป๋ปะลูโจยโมดิโอแพนโบจ้าเวเน่ลาบิโอเนียราบะเมียดีเอมาอูโมดีเน่อันนี้มีแต่มีมันเหม็นผิวเย่แต่มีเลยโมเน่ผิวสุรานี่เลยตัวฮาวิรนาเตลีบะ อูโมดิยาในเงี้ยเช่าอภิบาลทรัพย์ที่โบกิสามาโมเนฟิวมาบ้าเว็บไปอยู่สุราจันโรสงดาวเพียเชมิทาบาร์เลยแต่เจ้าสงดาวฐานะกูสิงล่าสุเรลัวโฮมันเล่มาแก่ลาบิโอเก็คเดอเราที่เอียลูชงนิยากาเชมิลีโรโมเนฟิวอสานลูลงพิอาโบยามยาวง่าไล่ดาวบอแต่ไม่ตัวโจกูไม่เนจาร์เลยที่เทมาโจกาอัดวิคังเจนอยามยาวบ้าแต่ที่ยาพิลาร์เลยแต่เจ้ายามยาวกูไล่จีโบ มูดูสุเรกลาลิโอต้องอะไรมูดูเย่เปียบยาเจียยามยาโบโจอังเซนซีนาแอนดี้เอสุเรไม่มาจีเย่เอชูเซนอุตวาบิโอที่เอียเจ้าหนีเปียบยาเรสุราตียาเรอะไรเซนโอเลยยาวยอมามาจีสุเรไม่คลีตียาวกะยามยาโอคอโทตัวราตียาเรปีโรมามาจียามยาโอเปียนเซียอีเดียวสิโอคอโทราตียาเรอะไรเปียนเซียอีโอเลโจกังกังตีบาเรอะไรลุยยาลุยโอลุพียงอีบาอะคุโรเปียตนาเลอาลงปีลาวบาบี เปียตนาเบบีโอมาเลยแต่ดาวนี่สาวนี่เลยลูโจยอูโมดิโอซาบเลนเนมานัวอาเชมียังชีตัวบิโอแพนไหนมาเจตนาบีมามาละ
Mamazia went beyond me like the eka, Rajuwa. Mamaya, dear Tian, did her awo. Zamaname, Mamazi, eat it, go Raju yet. Jonameale, Rajuwa, Eritapura, Josianamea, Sablin, Maune, do lie and look at the eke, Lumia, Jabu de labia. Arajao, Jatana, Bibi Lusone Mare. Arika, Mamazile.Raju no sabio, a two town of your piabo a dread, Pedis ya ye in la getting. Eris yaji ye in bold, delightane, the piano tema. Siazi ya, do ye me mazi go at Tanyarigo, Jetto to Pinizao, and Oquea drishiare, Jetto to cany, lagaya mema and the easy ya. She a kuma la be your lonely bane. Shai don't I shabby, she now go shayomala. Erika, lagan siazi ya. Shai siya shiole shayara woka.Pusuzia, she ole, Pusuarawa, Shaitao, Pusurao, Nakuzalawa, Nayetanamu, Popiani, a melacanari, you know, made the ball about this way. Yaitene, may I tema, didn't I tap on Machido Babu? Erilo, you like that tango, Diarada, Mamma dia, Aimbo, Matadobe, Nemiao, Ladoga, Shrigon Dima, she, Nematamis, I won't Udi Biro, Gao, Mounin, Dovali Roring.Pray the Mianshin, Dinima pray the Zina Singayare Zalangaro, Siazi Minting Kachi Datare, Mamma Zinit at the Mamma Usur Zalalipia Parishin. Now hit him a lady Maria, but first story you do Senegani Rio, a Kulumu Simwins are way gown eh, two Zantuila Zangari, Salani Udin Sabido Mapia Bari, Dazamo, subscribe eh, notification can only pimp your Abido Dabao, Tissue Biggage are a pray the Mia Alome, Zemma Zentu Carigo, a Sentara Pine Sign Donai Dabazishin.